အာရကတတိတွေကတော်လိုက်တာလို့ချီကျူးပြီးသဘောကျတာကိုခံချင်မှဒါကိုချက်ကျွေးပါနော်ဒီနေ့တော့ beef biryani လေးချက်ဖြစ်လို့ချက်နီးလေးမျှဝေပြစေရှင် biryani ဆိုတာကတော့မြန်မာလိုပြောရရင်တန်ပေါက်ပေါ့နော် biryani ဆိုတဲ့ခေါင်းစဉ်အောက်ကနေပဲချက်နီးလေးတွေကတော့အနှဲငယ်စီကွဲလွဲနိုင်ပါတယ်အမဲသားနှက်ဖို့အတွက်တော့စားငရုတ်ကောင်းငရုတ်သီးရောင်တင်မုံဆန်နွင်းဂျင်းမုံတစ်ကြပိုးကောင်းမုံမဆလာတံပရာရီလည်းထည့်နှက်ပါတယ်ပုံမှန်ဆိုရင်ကျမတို့ဒိန်ဂျင်လည်းထည့်နှက်ပါတယ်ဒီနေ့တော့ကျမတထေးအိမ်မှာဒိန်ဂျင်ကုန်နေတဲ့အတွက်ထည့်မနှက်လိုက်ရတာပေါ့နော်သားတွေကတော့အနည်းဆုံး2 နာရီလောက်နှက်ပေးရမှာဖြစ်ပါတယ်သူကလေအနည်းကြအောင်ချက်ရတဲ့ဟင်းဖြစ်တဲ့အတွက်ကြက်သွန်ကြီးကိုတော့များများလေးသုံးပါတယ်ပြီးရင်တော့ကြက်သွန်ဖြူချင်းဖာလာစေးငရုတ်ကောင်းလေးညင်းနနံပင်တို့ကိုလည်းညက်နေအောင်ထောင်းပေးထားလိုက်ပါမယ်ရှင်ဟင်းချက်တဲ့ထဲကိုကရဝေးရွက်ရှိရင်ထည့်ပါနော်အရန်မွေးပါတယ်ကျမတို့ပါဝင်ပစ္စည်းတွေစစ်သိပ်ဖြစ်ပြီဆိုရင်စီစတတ်ပါမယ်ရှင်စီတက်တဲ့နေရာမှာကြက်သွန်ဖြူကြက်သွန်ကြီးတွေကိုတေချာလေးနွမ်းနေအောင်စီတက်ပေးရမှာပါနော်စီတက်ထားတွေနွမ်းလာပြီဆိုရင်တော့ငရုတ်သီးရောင်တင်မုံဆန်နွင်းထည့်ပါတယ်ပြီးရင်တော့နှက်ထားတဲ့အမဲသားနဲ့ခရမ်းကျင်သီးတွေထည့်ပြီးတော့လုံးရီခန်းနဲ့ထိလိမ်ပေးရမှာဖြစ်ပါတယ်အမဲသားကိုပထမဆုံးလုံးရီခန်းအောင်ချက်တဲ့အခါမှာမီးကိုလည်းအရင်မပြင်းမဲနဲ့စိတ်ရှိရှိလေးနဲ့လုံးပေးပါနော်လုံးရီခန်းလာပြီဆိုရင်တော့ခရမ်းကျင်နဲ့နှဲငယ်ထည့်ပြီးရီကိုလည်းအမဲသားမြုပ်ယုံလေးထည့်ပေးပါနော်ကျမတို့မဲသားနှက်တဲ့နေရာမှာရီကိုနည်းနည်းထည့်လိုက်ခန်းသွားလိုက်နည်းနည်းထည့်လိုက်ခန်းသွားလိုက်ပုံစံမျိုးနဲ့နှက်ပေးရမှာပေါ့နော်ကိုကရီကိုအရင်အများကြီးထည့်လိုက်တဲ့အခါကျရင်ကြက်သွန်ကြီးအဖက်တွေကအနစ်မကျဘဲနဲ့ဖြစ်သွားတတ်ပါတယ်ဒီဟင်းချက်တာကလေအချိန်လဲပေးရတယ်လို့စိတ်လဲတော်တော်လေးရှည်ရပါတယ်ကိုကစောင်းရတာစိတ်မရှိလို့မီးပြင်းပြင်းနဲ့ချက်လိုက်တာမျိုးရေတွေအများကြီးထည့်လိုက်တာမျိုးဆိုရင်စားမကောင်းမဲနဲ့ဖြစ်သွားတတ်ပါတယ်အချိန်ကတော်တော်လေးပေးရပေမဲ့စားလို့ကလည်းအရန်ကောင်းတာမလို့အားတဲ့တထေးတွေလည်းတော်တော်လေးကြိုက်ကြပါတယ်မဲနဲ့တွေရပြီဆိုရင်တော့ပကံတစ်ခုတည်းကိုကော်ထည့်ပေးထားလိုက်ပါမယ်နော်ဗရယာနီအတွက်ထမင်းချက်မယ်ဆိုရင်ကိုပုံမှန်ချက်နေကြထမင်းထက်နည်းနည်းလေးပိုမာပြီးချက်ပေးရမှာပါဗရယာနီကိုပြင်ဆင်ဖို့အတွက်တော့ကျမတို့နိုင်ငံတန်ပေါင်းနဲ့တူပါတယ်မင်းတစ်ထက်အမဲနဲ့တစ်ထက်ပေါ့နော်အဲ့လိုမျိုးလေးပြင်ဆင်ပေးရမှာပါစိုင်းနစ်သက်တယ်ဆိုရင်တော့အပေါ်ကနေဖုကာလာထည့်လို့ရပါတယ်ပြီးရင်တော့အပေါ်ကနေနန်းနန်းပင်ဖြူပေးမယ်ဒီလိမ္မော်သီးကွင်းတွေတံမြာသီးကွင်းတွေကတော့ကြိုက်ရင်လည်းထည့်လို့ရတယ်လို့မကြိုက်ရင်လည်းမထည့်လို့ရပါတယ်ရှင်အနံ့လေးပိုမွေးသွားစေဖို့အတွက်ဘေးကနေထောပတ်စီလေးလိုက်တုပ်ပေးလိုက်ပါမယ်15 မိနစ်လောက်နှက်ပေးပြီးသွားပြီဆိုရင်တော့ဆန်ရိုးလေးတွေလည်းမကြိုးမကြည့်ပဲနဲ့ကော့ဆင်းနေတဲ့ beef biryani ကစားဖို့အဆင်သင့်ဖြစ်နေပါပြီမဲသားကလည်းအားစိုက်စရာမလိုပဲနဲ့ဒီလိုမျိုးလေးဖဲ့လိုက်ရင်တော့မှနူးဣနေအောင်နှက်ထားတာဆိုတော့လေဘလောက်မွေးပြီးစားကောင်းမလဲဆိုတာကြည့်ုံနဲ့သိနိုင်ပါတယ်ချက်နီးကိုတေချာလေးရှင်းပြပေးထားတာမို့လို့အဆင်ပြေကြပါစေနော်ကျေးဇူးပါဘိုင်ဘိုင်